အဲ့တော့ကျွန်တော်တို့မနေ့က file input output လေးမှာ input file တွေကဒီတန်ဖိုးတွေကိုဖတ်တဲ့အချိန်မှာနောက်ဆုံး value ကိုချိန်ပို့ပြီးတော့ကျွန်တော်တို့ကဒီ0ဖြစ်သွားတဲ့အချိန်မှာဆက်ပြီးတော့ run နေတာကိုတွေ့ရတယ်။ဒါကိုကျွန်တော်တို့ဖြည့်ရှင်းမှုနည်းလမ်းတွေစဉ်းစားတဲ့အချိန်မှာပထမတော့ကကျွန်တော်တို့က r တန်ဖိုး0ဖြစ်နေလို့ရှိရင် skip လုပ်မယ်ဆိုပြီးတော့ r တန်ဖိုး0မဖြစ်တဲ့အချိန်မှာပဲအလုပ်လုပ်မယ်ဆိုပြီးတော့ရေးခဲ့တယ်။ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ကဒီမှာ file in က EOF မဖြစ်တဲ့အချိန်ဆိုပြီးတော့တခြားတစ်ခါပြန်ပြီးတော့စစ်ထားရင်လည်းရတယ်။ဒါပေမဲ့ကျွန်တော်တို့ဒီမှာဒီနေ့သုံးမဲ့နည်းရတော့ဘာလဲဆိုတော့ f_f က integer တစ်လုံးအမြဲပြန်ပေးတယ်။အဲ့ဒီ integer တန်ဖိုးကသူထည့်ပေးလိုက်တဲ့အလုံးရေအတွက်ကိုပြန်ပေးတာဖြစ်တယ်။အဲ့လိုပြန်ပေးတာဖြစ်တဲ့အတွက်ကြောင့်တကယ်လို့ဒီတန်ဖိုးက0တောင်းမို့0တဲ့ငယ်သွားပြီဆိုလို့ရှိရင်ဒီကောင်ကသူ့ထဲမှာဒီတန်ဖိုးဖတ်တာ fail ဖြစ်သွားတယ်ပေါ့နော်အဲ့တော့အဲ့ဒီလိုမျိုး fail မဖြစ်တဲ့အချိန်0တဲ့ကြီးနေတဲ့အချိန်မှာပဲ print ထုတ်မယ်ဆိုပြီးတော့ကျွန်တော်တို့ကဒါကိုပြင်ရေးထားလိုက်တာเนาะဒီ code လေးကဒါမနေ့ကကျွန်တော်တို့ဒီမှာအချိန်တစ်ချိန်ပို့နေတဲ့အဲ့ဒါလေးကိုကျွန်တော်တို့ဖြည့်ရှင်းထားတာဒါလေးကိုတစ်ချောင်းချင်း run ကြည့်လိုက်ရင်ပို့ပြီးသဘောပေါက်သွားလိမ့်မယ်အဲ့တော့ debug လုပ်ကြည့်အောင်အဲ့တော့ဒီမှာဆိုလို့ရှိရင်သူ file လေးကဖတ်ထားတာပထမဆုံး r တန်ဖိုးက1ဖြစ်မယ်အဲ့တော့2ဖြစ်မယ်အဲ့လိုဖတ်လို့ရတယ်တစ်လုံးဖတ်တာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ဒီ f_f ကပြန်ပြီးတဲ့တန်ဖိုးကလည်းဒီ1အမြဲရနေလိမ့်မယ်အဲ့တော့ဒီဘက်ကင်းကိုတစ်ကြောင်းချင်းမသွားဘဲနဲ့ကျွန်တော်တို့ကဒီကောင်ကိုဒီနေရာလေးကိုပဲတစ်ခါလေးကြော်ပြီးတော့လူပင်ပတ်ပြီးတစ်ခါလေးတန်းသွားခြင်းနဲ့ဆိုရင်ဒါနဲ့သွားလို့ရတယ်အဲ့တော့ r တန်ဖိုး5ထိဖတ်ပြီးသွားပြီ6 1ပြန်လာမယ်2ပြန်လာမယ်3ပြန်လာမယ်4ပြန်လာမယ် r တန်ဖိုး5ပြန်လာမယ်0ဖြစ်သွားပြီ0ဖြစ်သွားပြီဆိုတော့ဒီတန်ဖိုးမရှိတော့ဘူးဆိုတော့ ਨੇ ဒီကောင်ရဲ့တန်ဖိုးကအနုတ်တွေဖြစ်သွားပြီအဲ့ဒီအချိန်မှာဒီကောင်လူပင်တွေကနေထွက်သွားမှာလူပင်တွေကနေထွက်သွားမှာဒီနည်းနဲ့ကျွန်တော်တို့ကအချိန်တစ်ချိန်ပို့ပြီးတော့အဖြေထုတ်ထားတဲ့အဖြစ်ကနေပြီးတော့ကျွန်တော်တို့ရှောင်ထားတာဖြစ်တယ်အဲ့တော့သူ့တန်ဖိုးတွေအကုန်လုံးကအတိအကျထွက်နေပြီးတော့ r တန်ဖိုး0ဖြစ်တဲ့ value ပါမလာတော့တကယ်လို့ဒီကုတ်တာပါမလာဘူးဆိုရင် r တန်ဖိုးဒီကောင်က0ပါအဖြေထုတ်ပေးနေမှာဖြစ်တယ်ဒါလေးတစ်ချက်ကအဲ့ဒီ r တန်ဖိုး0ကိုထည့်တွက်ထားမယ့်အဟာကိုကျွန်တော်တို့ရှောင်ထားတာဒီ if လေးနဲ့ကထားတာအဲ့တော့ကျွန်တော်မဖြစ်ချင်တာတခုခုဖြစ်နေပြီဆိုလို့ရှိရင်အဲ့ဖြစ်တဲ့အခြေအနေကိုဒီ if နဲ့ပဲကျွန်တော်တို့ကရှောင်လိုက်လို့ရတယ်ဒါလေးကိုဒီသင်ခန်းစာလေးကနေပြီးတော့ကျွန်တော်တို့ပြောပြချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်